Mingla nya chen wa khamya July la 12 ya ni nya 6 na yi thi naw song ya tadin dwe go tin sa pe ro ma phit par de chano naw naw wa khamya akhu nya na sin ja ya me tadin dwe de ma nyen ni gong gong jaw da da aw ma bong pao kwe mu phit bwa pi thi khai dan ya ya tu re shi khe par de karoni phat ma do yait kha re tin la de sit kaung si yin dan ja phyet tai khai khan ya pi 3 yaw te song twa par de ໃຈເຖີມຍົ້ນເນມາຍແຍຕະດິນຕັດພွဲဝင်ຕືປິດແຕກຄັນໄລຢາບາເດດີອຈອງແລະປາဝင်ແດຄຸນຍານາວຊົງຍາປິດແດຕະດິນຫນ່ວຍກໍນາສິນຈາມາບາອັນດີນໍມາໂຕອິນດຍານາງແງກາຊມີຍາພະຍາພູຄີສິນອຕິມາຍົກດຍາຍແຍຈີມູຈາສັດ 6 ຍောက်ເຕຊົງຕົວບາເດອັນດີອຈອງນາວຊົງຍານາງແງດະກາຕະດິນກໍເດນາສິນຈາມາບາຄະມຍາຍແຍກົງພັກກາຕະດິນຕະບົກແນອຍິນຊົງສັດໄລຈາຍາອອງບາ ဂျန်ကုံတိုင်းဒေသကြီးစမ်းချောင်းမြို့နယ်ညနေကောင်းဂုံးကြော်တဒါအောက်မှာဇူလိုင်လ12ရက်ညနေ3:00ဝန်းကျင်ကဘုံပေါက်ကွဲမှုဖြစ်ပွားခဲ့ပြီးထိခိုက်ဒဏ်ရာရသူတွေရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဒဂုံစင်တာနာဘော့တဒါအောက်မှာပေါက်တာပါလူတွေထိတယ်လမ်းတွေလည်းပိတ်လိုက်ပြီးစစ်ကောင်စီတပ်သားတွေလည်းရောက်လာပါတယ်။တယောက်နှစ်ယောက်တည်းမဟုတ်ဘူးထိတာကလို့အနီးမှာရှိတဲ့အမျိုးသမီ
ရပါတယ်အဲဒီလိုဖြစ်စဉ်ဖြစ်ပွားပြီးတဲ့နောက်မှာစစ်ကောင်စီတပ်ရဲတပ်သားအင်အား30ဝန်းကျင်နဲ့မြန်နီကုန်းမီးပွိုင်အောင်မှာမော်တော်ယာဉ်တွေကိုစစ်ဆဲမှုတွေလုပ်ခဲ့တယ်လို့သိရပါတယ်။ဒါပေမဲ့မြန်နီကုန်းဂုံးကျော်တံတားအောက်ကိုတော့ကားဖြတ်တန်းသွားလာခွင့်မပြုခဲ့ဘူးလို့သိရပါတယ်။ဇူလိုင်လ12ရက်နေ့မှာတာမွေလိုင်းသားယာစမ်းချောက်မြန်နီကုန်းတွေမှာအသီးသီးပေါက်ကွဲမှုတွေဖြစ်ခဲ့ပေမဲ့အဲဒီပေါက်ကွဲမှုကိုဘယ်အဖွဲ့အစည်းကလုံဆောင်ခဲ့တယ်ဆိုတာကိုမသိရသေးပါဘူး။ရန်ကုန်မြို့ပြပျောက်ကြားအဖွဲ့ခေါင်းဆောင်တဦးကတော့စစ်ကောင်စီတပ်ကပျောက်ကြားအဖွဲ့အယောင်ဆောင်ကဘုံဖောက်ခွဲမှုတွေပြုလုပ်နေပြီးပျောက်ကြားတပ်ဖွဲ့ဝင်တွေနဲ့သတင်းသမားတွေကိုကွင်းဆက်လိုက်ဖမ်းမှုတွေရှိနေခဲ့တယ်လို့တတိပယ်ပြောပါတယ်။ဒါအပြင်လိုင်းတာယာမြို့နယ်ငါးထိပ်ပန်းချက်နဲ့ပီမိုးနစ်လမ်းတောင်မှာဇူလိုင်လ12ရက်နေ့နေ့လယ်2နာရီဝန်းကျင်အချိန်ကလည်းပောက်ကွဲမှုဖြစ်ပွားခဲ့တာကြောင့်ထိခိုက်ဒဏ်ရာရသူတွေရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဇူလိုင်လ12ရက်နေ့ဘုံပောက်ကွဲမှုဖြစ်စဉ်တွေကိုကြည့်ပြီးတော်လန်ရဲကာလအတွင်မှာအသွားအလာဂရုစိုက်ကြဖို့ပြည်သူတွေကမှတ်ချက်ပြုထားပါတယ်ခင်ဗျာအခုတော့ကရိုနီဖက်ကသတင်းတပုတ်နဲ့ဆက်ရှင်ပါတယ်ရိတ်ခတွေတင်လာတဲ့စစ်ကောင်စီရင်တန်းကြားဖြတ်တိုက်ခိုက်ခံရပြီး3ယောက်သေဆုံးသွားတဲ့သတင်းကိုနားဆင်ကြရမှာပါကရိုနီပြည်နယ်ဒီမော့ဆော်မြို့နယ်မြို့မရက်ကွက်မှာရှိတဲ့မြို့မရဲစခန်းကိုဟိုက်ဂျက်ကားနှစ်စီးနဲ့ရိတ်ခတွေတင်ဆောင်လာတဲ့အာနာသိန်းစစ်ကောင်စီရင်တန်းကိုဒီမော့ဆော် PDF နဲ့အလေပိုင်းတိုင်း1102တပ်တော်ပူးပေါင်းတပ်ဖွဲ့ကဇူလိုင်လ12ရက်နေ့မှာဂျားဖြတ်တိုက်ခိုက်ခဲ့ပါတယ်။အဲ့ဒီတိုက်ခိုက်မှုကမနက်7နာရီလောက်ကစတင်ကမိနစ်30ကြာပြစ်ခတ်မှုဖြစ်ပွားခဲ့ပြီးအာနာသိန်းစစ်ကောင်စီဘက်က3ယောက်သေဆုံးခဲ့တယ်လို့ဒီမော့ဆော် PDF ကသတင်းထုတ်ပြန်ထားပါတယ်။အဲ့ဒီလိုထိတွေ့တိုက်ပွဲပြင်းထန်ခဲ့တာကြောင့်မြို့မရဲစခန်းအတွင်းမှာရှိတဲ့အာနာသိန်းစစ်ကောင်စီတပ်ဖွဲ့ကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ကူခဲ့တဲ့အပြင်ရဟယင်တစီနဲ့ကင်းထောက်လှမ်းမှုတွေပြုလုပ်ခဲ့ပေမဲ့ပူပေါင်းတပ်ဖွဲ့ဘက်ကတစုံတရာထိခိုက်ဒဏ်ရာရသူတွေမရှိဘဲဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်ခင်ဗျာအခုဆက်လက်ပြီးတော့မွန်ပြည်နယ်ဘက်ကသတင်းတပုတ်ကိုကြည့်အောင်ပါမွန်ပြည်နယ်ကြိုက်ထော်မြို့နယ်မှာစစ်ကောင်စီလက်အောက်ခံရဲတပ်တင်တပ်ဖွဲ့ဝင်တဦးကိုပြစ်ခတ်ရှင်းလင်းခဲ့တယ်လို့God or that တပ်ဖွဲ့ကသတင်းထုတ်ပြန်ထားပါတယ်။ဇူလိုင်လ17ရက်နေ့မနက်7နာရီအချိန်မှာအစိမ့်ွဲစစ်စင်ရဲအနေနဲ့ပြစ်ခတ်ရှင်းလင်းခဲ့တာဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီပြစ်ခတ်ခံရသူဟာရခိုင်ပြည်နယ်မှာတာဝန်ထမ်းဆောင်ခဲ့ဖူးသူတဦးဖြစ်ကမူရည်စေဝါအလွန်ကျွန်သုံးဆွဲထားပြီးသူကကြိုက်ထော်မျိုး GOD မြောက်တော်လှန်ရဲတပ်ဖွဲ့ရဲ့အစိမ့်ွဲစစ်စင်ရဲအနေနဲ့ပြစ်ခတ်ရှင်းလင်းခဲ့တာဖြစ်တယ်လို့ဆိုပါတယ်။ GOD ပျောက်ကြားတပ်ဖွဲ့အနေနဲ့တော်လန်ရဲ့လုပ်ငန်းတွေဆောင်ရွက်ရမှာဘုံရန်သူတွေကိုပြင်းပြင်းထန်ထန်အရေးယူဆောင်ရွက်သွားမယ်လို့ဆိုပါတယ်။အဲဒီမျိုးပြပျောက်ကြားတပ်ဖွဲ့အနေနဲ့ရန်ကုန်မန္တလေးနဲ့တိုင်းနဲ့ပြည်နယ်တွေမှာရှိတဲ့စစ်ကောင်စီလက်အောက်ခံတွေနဲ့လက်ပါစစ်တွေကိုအစိမ့်ွက်စစ်စင်ရဲ့အနေနဲ့တိုက်ခိုက်သွားမယ်လို့သိရပါတယ်ခင်ဗျာ။အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတပုတ်ကိုနားဆင်ကြရမှာပါ။အိန္ဒိယနိုင်ငံကာရှမီးယားဖျားဖူးခရီးစဉ်အတွင်းမှာရုတ်တရက်ရေကြီးမှုကြောင့်လူ16ယောက်သေဆုံးသွားပါတယ်။အဲ့ဒီအကြောင်းပြည်စုံကိုနားဆင်ကြည့်ပါခင်ဗျာ။
Kashmir data she, ten share, Hindu Piabu with you Yania Ani, Yane Chile, European Terry Tashi Aniama, Jodia Yilmoga Raja, Lu Sacha Uti Songeja, Tawan Shidumyaga, Julena Goya Seninega Pioja Gavari, Himona Taunaga, like with Kuma Tishide, Will and County Yaga, Imana Piaja Nima, Luda Danga Sakancha Nanese, Jodia Yilmo Pibo Gavari. Nagoyam Yabashi, Beldel Deco Saganshi, I take the lamp chinere, Piabu Rene, Tayadurigo, Yahayan Rene, Getolia Shirelo Subari, Jagu Chanti, Yo Long Sachaku, Trishi Tabi, and Ezon Lizel of Piani Delo, Dine the Bawa P and Ye Tobia Agency Ma, Tawen Shiduga, AFP Go Pio Piabari, Lonyo Yi Tapurine, Keze Puriga, Tayadurine Piao Song Durigo, Shapuini Barelo, Ayashi Duga Pio Piabari. Shabwe Keze Edua, a Nang and Quimian Edu, Chilean Tayen Nakune, a two tapwemia, Chanja Taja, India Sedaga, Joja Gabari, Leshi Chendi, Dayashi do Chowset Ugu, Kedin Tabi, and Inaji Seon do Pusanga, Sekudamu Kayunia Jow, Tishi Abari, Keze the Maria, Shono Ama, Pemi Nidumiago, Shabwe Bodua, Lega and Pulai Pompo Samiago, Tompu Nija, Sedae Topian Jama, Popja Tabari, Moya Tomuma, Lomia Ladu, Payabu do Pede, Biaga. Lagoya Midazumia Bawe, a do lay out a poor went to chew, Piao Sony Zepsijam Joja Gabari, Piabu Kigo, Nissan Lubang Yane Chiga, Jan Kakere, Tamo Lamyama de Sen, Nagondo Yoyan, Jabang Yazwa, Toyali Shibari, Piabu Miaha, Penu Nabia Shivae, Lubuwa Zadi Epi Yonji Jare, Jimado Joseph Benzo Jigo, a Yode Bukuzo Jabari. Nisima TV에 July 12일 날 9시 티 나오송 야 드린뢰 고 나신 케자다 피바레 냠마 나게도 나간 따 아방 세아나 신 깨베가 네 긴웨 비디오 고세 2바 짠마 챤다 자 바세루 니시마 와인도 다뢰 가 수타옹 미따 뽀따 라야 바레 쩨노 더 마나 뻬얀 마나 마 밍글라 드린뢰 네 아뚜뚜 뻬얀 송 자야 옹바 크먀